မိတ်ဆွေတို့အားလုံးပဲမင်္ဂလာပါမြန်မာ Tech-tronic မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့ကိုထက်ဖြစ်ပါတယ်ကျွန်တော် YouTube Channel ကနေပြီးတော့နည်းပညာနဲ့ Electronic ဆိုင်ရာဘူဒုဒတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့လွန်ခဲ့တဲ့10နှစ်20တုန်းက desktop PC laptop တွေမှာ operating system တွေ file တွေ run ဖို့အတွက် HDD လို့ခေါ်တဲ့ hard disk drive တွေကိုကျွန်တော်သုံးခဲ့ကြပါ Windows တက်ဖို့အတွက်ကျွန်တော်မိနစ်ပိုင်းလောက်စောင့်ခဲ့ရတယ်ပေါ့ဗျာအဲ့ချိန်ကျွန်တော်သုံးခဲ့ကြတဲ့ operating system တွေက Windows HP Windows 7 Windows 8တွေကိုသုံးခဲ့ကြတော့ပြဿနာတိတ်မရှိခဲ့ဘူး RAM တွေကလည်း DDR3 တွေဆိုတော့တုခိတုခါကအဆင်ပြေခဲ့တယ်အခုနောက်ပိုင်း PC user တော်တော်များများက solid state drive SSD ကိုပြောင်းသုံးလာကြတယ်ဘာလို့ SSD ကိုပြောင်းသုံးကြရလဲ SSD က HDD ထက်ဘယ်လောက်များကောင်းလို့လဲ SSD ရဲ့အားသာချက်အားနည်းချက်တွေကိုကျွန်တော်အခု video မှာပြောပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ SSD အကြောင်းမပြောခင် hard disk drive ကဘယ်လိုလုပ်လို့လဲဆိုတာအရင်ရှင်းပြပါ hard disk drive ထဲမှာ CD ချက်ပြားလို့အပြားတွေပါတယ် electromagnetism အပြားတွေပေါ့ဗျာအဲ့ဒီအပြားကို head လို့ခေါ်တဲ့မောင်းနှံက data တွေကို read and write လုပ်ပေးပြီး data တွေကိုအမြန်ဖတ်နိုင်ဖို့က မော်တာတစ်မိနစ်ကိုအပတ်ရေ9400ဒါမှမဟုတ်9200လဲပေးရတယ်အဲ့ဒါကို rotation per minute RPM နဲ့ကျွန်တော်တို့ time နဲ့ hard disk drive မှာ RPM များလေ data တွေကို read and write လုပ်ပေးရတာမြန်လေဖြစ်ပါတစ်စက္ကန့်ကို read and write speed က80ကနေပြီးတော့160 MB/s ပဲရတဲ့အတွက်ကြောင့် Windows တက်တာတွေ software install လုပ်တာတွေမှာပဲဖြစ်ဖြစ် Adobe Photoshop Premiere Pro စတဲ့ software အကြီးတွေဖွင့်တဲ့အခါမှာလည်းကြာတတ်ပါတယ်ဒါရင်ပဲလားဆိုတော့ကျွန်တော်တို့ file size ကြီးရဲ့ data တွေကိုကူးတဲ့အခါမှာလည်းကြာပါတယ်ကျွန်တော်တို့ hard disk drive ဘယ်လိုလုပ်လို့လဲဆိုတာသိပြီဆိုတော့ကျွန်တော်တို့ solid state drive လဲရအောင် solid state drive SSD က flash drive ဖြစ်တဲ့အတွက်ချစ်စက်ပေါ်မှာသူကအလုပ်လုပ်တယ် read and write speed ကတော့ hard disk drive တွေထက်ပိုပြီးတော့မြန်တယ် speed တွေကလည်း solid state drive ပေါ်မူတည်ပြီးတော့အနည်းများရှိတယ်ဈေးကွက်ထဲမှာရှိရဲ့ SSD type တွေက 2.5 inch SATA SSD ရဲ့ NVMe SSD ရဲ့ M.2 SSD နဲ့ M SATA ဆိုပြီးတော့၄မျိုးရှိတယ် 2.5 inch SATA SSD က laptop တွေမှာသုံးတဲ့ HDD နဲ့စိုက်ခြင်းအတူတူပဲဖြစ်ပါတယ် PC တွေမှာ laptop တွေမှာအလွယ်တကူပြောင်းလဲတက်ဆင်လို့ရတယ် SATA SSD နဲ့ M SATA ရဲ့ read and write speed တွေကအတူတူပဲဖြစ်ပါတယ် read and write speed တွေက900 MB/s ပဲရတယ်တခါတလေလဲ speed တွေကကျတတ်ပါတယ်အဲ့ဒါကလည်းကျွန်တော်တို့သုံးတဲ့ SATA အကျိုးတွေနဲ့လည်းဆိုင်ပါတယ်ကျွန်တော် SATA အကျိုးတွေအကြောင်းတော့ကျွန်တော်မပြောတော့ဘူး solid state drive အကြောင်းပဲဆက်ရအောင် NVMe SSD ကတော့ read and write speed က3000ကနေပြီးတော့3500 MB/s ရှိတယ်အခုနောက်ပိုင်းထွက်တဲ့ CPU အမြင့်ဆုံး motherboard တွေမှာတက်လို့ရတယ်နောက်ပြီး M.2 SSD မှာ SATA ရဲ့ PCIe 3.0x2 ရဲ့ PCIe 3.0x4 ဆိုပြီးတော့ထပ်ပြီးတော့꿰တယ်SATA တိုက်မှာတော့ကျွန်တော်တို့သိတဲ့အတိုင်းပဲ900 MB/s ပဲရမယ် PCIe 3.0x2 မှာ SATA နဲ့ NVMe ဆိုပြီးတော့နှစ်မျိုးထပ်ပြီးတော့꿰တယ်SATA ဆိုတော့ကျွန်တော်တို့သိတဲ့အတိုင်းပဲ NVMe ထက်သူကပိုပြီးတော့နှေးမယ်ဒါပေမဲ့ PCIe 3.0x2 NVMe မှာတော့သူ့ရဲ့ read and write speed က2 GB/s ဆိုတော့ 1GB file တွေကိုကူးတဲ့အခါမှာလည်းကူးလို့ကူးမှမသိဖြစ်သွားနိုင်တယ်ဟုတ်ပြီသူ့ထက်ပိုပြီးတော့ကျန်တဲ့ဟာက PCIe 3.0x4 သူ့ရဲ့ read and write speed က4 GB/s ဆိုတော့ကျွန်တော်တို့ 1GB ရှိတဲ့ file ကခုနကမသိဘူးဆိုတာကနေတော့အခုကပို့ပြီးတော့မသိဘူးဖြစ်သွားနိုင်တယ်ပေါ့နော်ဟုတ်ပြီ SSD ကအလောက်ထိ read and write speed တွေကပို့ပြီးတော့ကျန်းတယ်ကျွန်တော်တို့ Windows တွေပဲတင်ပါလား software တွေကိုပဲ install လုပ်ပါလားဒီမှာတွေအတွက်ဆိုလို့ရှိရင် M.2 SSD ကိုပို့ပြီးတော့သုံးတာပို့ပြီးတော့ကောင်းပါတယ်မိတ်ဆွေတို့ SSD ဝယ်ဖို့စဉ်းစားနေဆိုလို့ရှိရင်ကျွန်တော်အခုပြောမယ့်အချက်ကိုတတိထားစေချင်တယ်
အဲ့ဒါကတော့ SSD ရဲ့တက်တန်းပေါ့နော်တော်တော်များများသိကြတာက Randy လို့ပဲသိကြတယ် Randy ထက်ပိုပြီးအသေးစိတ်တဲ့ဟာက TBW လို့ခေါ်တဲ့ Terabyte Return ဒါကျွန်တော်တို့ SSD ဝယ်တဲ့အခါမှာလည်းဖော်ပြလိမ့်မရှိဘူးပေါ့နော်အင်တာနက်ပေါ်မှာရှာကြည့်တဲ့အခါကျလို့ရှိရင်တွေ့ပါလိမ့်မယ် Terabyte Return ဆိုတာကကျွန်တော်တို့ file ကို write လုပ်တဲ့ data စုစုပေါင်းပြောတာဥပမာ 128GB storage ရှိရဲ့ SSD တစ်ခုမှာဆိုလို့ရှိရင်65 terabyte return ရှိတယ်ပဲဆိုပါစို့ SSD ရဲ့ write လုပ်နိုင်တဲ့ပမာဏသည်65 terabyte ထိလုပ်နိုင်ပါတယ်ကျွန်တော်တို့65 terabyte မတိုင်ခင်လဲ SSD ကပြတ်သွားနိုင်ပါတယ်အဲ့ဒါကြောင့် SSD မှာ file ကိုခဏခဏဖြတ်လိုက်သွင်းလိုက်လုပ်ရင် Randy မတိုင်ခင် SSD ကပြတ်သွားတယ်အဲ့ဒီကမကောင်းတော့ဘူးဆိုတာက terabyte return ကြောင့်ဖြစ်ပါတယ် HDD တက်စားလို့ရှိရင် SSD က data ကူးပြောင်းမြန်တယ် SSD ရဲ့ terabyte return ကြောင့် HDD တက်ကြာမခံတဲ့အားနည်းချက်လေးတွေရှိတယ်ပေါ့ဗျာအဲ့အားနည်းချက်ကလည်းဈေးပေါ်ပြီးကင်းနေတဲ့ SSD တွေမှာအများဆုံးတွေ့ရတယ်မိတ်ဆွေတို့အနေနဲ့ကင်းနေတဲ့ SSD ကိုဝယ်သုံးမဲ့အစားကင်းများပြီး terabyte return များတဲ့ SSD ကိုဝယ်သုံးဖို့အကြံပေးအခုဗီဒီယိုကိုဒီမှာပဲအဆုံးသတ်လိုက်ပါမိတ်ဆွေတို့အားလုံးအခုဗီဒီယိုမှာနားမလည်တာရှိတာပဲဖြစ်ဖြစ်သိချင်တာရှိတာပဲဖြစ်ဖြစ်ဗီဒီယိုရဲ့ comment အောက်မှာဝင်ရေးပေးသွားလို့ရပါတယ်ကျွန်တော်ရဲ့ဗီဒီယိုကိုကြိုက်နှစ်သက်တယ်ဆိုလို့ရှိရင် like and subscribe လုပ်သွားရင်နောက်ထပ်ဗီဒီယိုအသစ်တွေကိုကြည့်နိုင်ဖို့အတွက် notification bell လေးကိုနှိပ်ဝါပေးလို့ရပါတယ်ကျွန်တော်တို့နောက်ထပ်ဗီဒီယိုမှာပြန်တွေ့ကြတာပေါ့